你在朝野信了那趟在朝那算不了的呀的呀能对我的那样能对我的那样的你他妈的这个给你的江山里面的一个家给你的江山里面不够的地方哪里面တရီရဲမှာကိလေသာနဲ့ပြောမွေ့ကျန်တဲ့ကိလေသာနဲ့မြတ်စွာဘုရားရဲ့တရားတွေအလုံးသိဝိနုညက်မြတ်စွာဘုရားတပ်ဝင်ဒီတဲ့ဉာဏ်ကြီးရတဲ့အခါမှာဟောရိဘိနဲ့ရွှေပြည်မှာသူဒီလိုလူတွေကိုဘယ်လိုတရားဟောပါမလဲတောင်စဉ်းစားဖြစ်တယ်နော်ဒါပေမဲ့လည်းမြတ်စွာဘုရားသင်ခြင်းတဲ့အခါမှာပါရမီရှိတဲ့ပုဂ္ဂိုလ်တွေလည်းရှိတော့ပါရမီပြည့်တဲ့ပုဂ္ဂိုလ်တွေလည်းရနိုင်တယ်ဆိုပြောတာဟောကြားခဲ့အဲ့တော့တရားကသိမ့်ဝင်နေနေလွန်းနဲ့အတွက်ဒီတရားကိုချင့်ကပ်တာတရားတစ်ခုနားလည်ဖို့နီးလန်းလို့တယ်ကျွန်တော်တို့ကဒီနီးလန်းကိုသဘောမပေါက်သဘောပေါက်ဖို့လည်းမလွယ်ဘူးညွန်ပြပြိမဲ့လူမရှိလို့ရှင်လည်းတော်တော်ခက်တယ်အဲ့တော့ကိုယ်ရဲ့ပါရမီအနုရင်တွေပေါ်မှာမူတည်ပြီးတော့ပါရမီရင်းတဲ့လူတွေကသိနိုင်ပြီမဲ့လေပါရမီနုတဲ့လူတွေကမမြင်နိုင်ဘူးပေါ့နော်ဘာလို့လဲဆိုတော့ဘွားဆက်ဆက်ကကိုကအထုံပါရမီလေးချက်เนี่ยနည်းခဲ့တာနည်းခဲ့တဲ့အတွက်လည်းဒီဘွားမှာမမြင်နိုင်သေးဘူးမသိနိုင်ဘူးဆိုရင်ဒီအထုံပါရမီလေးပေါ့ကိုမတိုင်းနဲ့ဘွားထုံနေအောင်လေးချက်ဘွားမြတ်မှာဖြစ်ပါအဲ့လိုလေ့ကျင့်ပွားများတဲ့အခါမှာကျွန်တော်ကပုထုဇဉ်တမန်လူသားတွေကိလေသာနဲ့ထုံမောနေတဲ့အတွက်ကိုယ့်ကိုယ်တယောက်ထဲဆိုရင်လှုပ်ဖို့အလွန်ခက်တယ်။အဲတိတ်ပြီးတော့သန္ဓေဓိပတိတွေတိတ်ပြင်းထန်မှဝရိယဓိပတိတွေတိတ်ကောင်းမှကိုယ်တယောက်ထဲလှုပ်နိုင်တယ်။တမန်အဖြစ်တော့ကိလေသာတော့လည်းမှာပဲပြောနေတော့ကိုတယောက်တည်းယုံမှုကတော်တော်ခက်တယ်။ဒါကြောင့်မလို့မိတ်ကောင်းဆွေကောင်းလို့ရတယ်။အဲ့တော့ဓမ္မတွေကအလုံးသိမ်မွေးတဲ့အဲမှာအစင်ကသမုဒိနေအစင်ပရမအစင်သစ္စာအစင်တော့အစင်ကလည်း30လောက်ရှိတယ်။အဲ့တော့ကိုကသမုဒိနေထဲမှာပဲကိလေသာနဲ့ကျက်စားတာများနေတော့ဒီသမုဒိနေတွေကပဲအမှန်တရားတွေဝိထေအမှန်လို့ထင်နေတာပေါ့နော်တတ်မှတ်ထားတဲ့အမှန်တရားတွေ။တနေ့ကနေ့စဉ်နေခဲ့ရတော့လေဒီအထဲမှာပဲနေခဲ့ကြတာပဲ။သမုဒိနေရတတ်မှတ်ထားတဲ့အမှန်တရားထဲမှာပဲတတ်မှတ်ချက်ထဲမှာပဲအမှန်လို့ကိုယ်လည်းယူဆပြီးတော့နေလာတော့ဒါတွေနဲ့ထုံမွန့်နေ။ဒါဘက်အတ္တဝတရား၄ပါးပေါ့။အတ္တဝအဲ့ဒီနဲ့ထုံမွန့်နေကြတာမယုံယုံမှမလည်းမသိပါဘူးအဲ့တော့မြတ်စွာဘုရားကျေးဇူးကြောင့်ပေါ့ဒီသင်ချင်တဲ့ကဘာသိပါရမီဖြည့်စည်ပြီးတော့6နှစ်တာကာလပတ်လုံးဒုက္ခရစီရအကျင့်နေကျင့်နေတာဘာအတွက်လဲဆိုတော့တတ္တဝါတွေအားလုံးကိုဆင်းရဲအမှန်ကိုတွေ့ပြီးတော့ချမ်းသာတဲ့ချမ်းသာမှဆင်းရဲမှန်သွားပါလေအဲ့ဆင်းရဲမှန်လေးခြုံငိမ့်တဲ့ချမ်းသာတဲ့ချမ်းသာမှပါပါလဲဆိုတာအဓိကဒီနှစ်ခုပါဆင်းရဲနဲ့ဆင်းရဲလွတ်မြောက်ဖို့တော့မြတ်စွာဘုရားညွန်ပြခဲ့တာစံကျင်ပေတရားနှစ်ခုပဲဒါပေမဲ့ကျွန်တော်တို့ကဒီစံကျင်ပေတရားနှစ်ခုကိုသဘောမပေါက်ခဲ့တဘာဝတရားတစ်ခုကိုကျွန်တော်တို့သဘောမပေါက်ခဲ့သိနေနေလုံးဒုက္ခနဲ့ဒုက္ခချုပ်ရဆိုစံကျင်ပေတရားနှစ်ခုပဲဒုက္ခချုပ်ရဆိုဒုက္ခပေါ့ကျွန်တော်တို့ရဲ့ဒုက္ခဝေဒနာဒုက္ခပဲသိတာပေါ့ဒါပေမဲ့နိဗ္ဗာန်ဆိုတဲ့ဒုက္ခခတ်တဲ့အကုန်ငြိမ့်သွားတာယုံနိုင်ကိုဒုက္ခလို့လည်းကျွန်တော်ကမသိဘူးယုံနိုင်ချုပ်ရနိဗ္ဗာန်လို့လည်းမသိဘူးပေါ့နော်အလင်းကွယ်အမောင်အစားထိုးသွားတယ်ပဲယုံနိုင်ချုပ်လိုက်တယ်နဲ့နိဗ္ဗာန်အစားထိုးတယ်ဆိုတာဒီလိုကြရတော့ကြဘာမှတန်ဖို့မရှိသလိုပဲမြတ်စွာဘုရားလေးသိင်ချင်ကြပါလားသိဒုက္ခရစီရခြင်းနေခြင်းမှာဒါကိုသိရ
နော်ချမ်းသာကိုတသက်လိုက်ရှာခြင်းလားဆင်းရဲဒုက္ခရောတပွေးတပိုင်းနဲ့ချမ်းသာကိုလိုက်ရှာခြင်းလားဒုက္ခကိုစွန့်ခြင်းမိခင်ကြီးပိုင်ပြီးတော့ချမ်းသာကိုအာပူလိုက်တာအေးတာဘယ်မှာလဲဆိုပြီးအဲ့လိုလိုက်ရှာခြင်းမိခင်ကြီးပိုင်ပြီးအေးတဲ့နေရာကျွန်တော်စဉ်းစားရင်ဒီလိုပဲစဉ်းစားတတ်တယ်အမှန်တော့ဒီမိခင်ကြီးလှုပ်ချလိုက်ပြီးနေတဲ့ကိစ္စဘာဖြစ်လို့လဲအပူချုပ်ရင်အေးရစားထိုးသွားတယ်အေးဆိုတက်တက်ရှိတယ်မဟုတ်ဘူးဒါပေမဲ့ကျွန်တော်ကစဉ်းစားလိုက်ရင်အေးရတက်တက်ရှိတယ်ပူရန်ကတက်တက်ရှိတယ်ဆိုရအခိုင်အမာခုကိုယူဆထားတယ်မဟုတ်ဘူးအပူချုပ်လိုက်တယ်နဲ့အေးရစားထိုးပြီးသားဆိုတာဒါကကျွန်တော်ဉာဏ်ထဲမှာမပေါ်လွင်မထင်ရှားသဘာဝထဲမှာပဲပူရန်အေးရတွေကဘယ်သူမှဖန်ဆင်းထားတာမဟုတ်ဘူးမောင်နှံလင်းနာတွေဘယ်သူမှဖန်ဆင်းထားတာမဟုတ်ဘူးတဘာဘာထဲမှာရှိနေတဲ့အစီတရားတွေဒါလေးကိုလွယ်လွယ်လေးမထင်နဲ့ဒီအနတ္တမြင်နိုင်ရင်ဘုရားပွင့်တာတောင်မှဒီလိုသိဖို့မလိုသိနေနေလွန်းလွယ်လွယ်လေးကြာနေရပြီနဲ့လို့ကိုယ်စိတ်ထဲမှာသိပေါ်လွင်ထင်ရှားကြတာမဟုတ်ဘူးတကယ်ကအပေါ်ယံပြုံးနေပညာရှိတယ်မဟုတ်တော့ကိုယ်ဉာဏ်နဲ့ကျဆန်းနေကြမှဟုတ်တော့မသိဘူးအပူချုပ်ရင်အေးအစားထိုးရင်အဲ့အေးဘရောမှာလောကထဲမှာညော့လည်းမသွားဘူးတိုးလည်းမသွားဘူးအပူချုပ်လိုက်တဲ့နဲ့အေးရအစားထိုးပြီးသားလင်းကွက်လိုက်တဲ့နဲ့အမောင်ကအစားထိုးပြီးသားပဲဆိုအရင်တော့အဲ့လောက်နဲ့ရက်ဒါပေမဲ့အခုကျလူတွေကအဲ့လောက်နဲ့ရက်လို့မရအဲ့အမောင်တည်းကြီးဘရောမှာကုံသွားတာလည်းမရှိဘူးညော့သွားတာလည်းမရှိဘူးဉာဏ်ကမတက်နိုင်ဘူးကြဉာဏ်စဉ်းစားတဲ့အခါမှာပြောပြောတဲ့လောက်အဲ့ပြောတာလောက်တော့မှကိုဉ္ဉေနဲ့မှသိပေါ်လွင်ကြတာမဟုတ်ဘူးသူတွေကဘာဖြစ်လို့လဲဘွာတိုင်းကကို့မှာကိလေသာတွေနဲ့ပဲထုံမွန်းနေရဉာဏ်ပညာနဲ့နေကြတဲ့ဘွာအနေနဲ့ကြတာဉာဏ်ပညာဖြစ်ဖို့နေကြတဲ့ဒီဘွာလည်းအတူတူပဲရင်ဘွာလည်းအတူတူပဲအဲ့မှလည်းကိုကူကူသဘောပေါက်နေသေးတာမဟုတ်ဘူးနှုတ်ဉ္ဉေနဲ့မှကအနေကများတာလေအဲ့ဒါများတာလေးတန်းနေမတန်ဘူးလေပေါ့နော်။ဒါကကိလေသာမှမသိဘူး။အတ္တမှမသိဘူး။သိသိမွေ့ရ။နားလည်ဖို့တအားခက်ခဲ။ကိုယ်တခါမှမစဉ်းစားဘူးလေ။တဘာဝတစ်ခုကိုကျွန်တော်တို့မမြင်နိုင်သေးဘူး။မြတ်စွာဘုရားဟောကြားဆုံးဆုံးမခဲ့တာတွေကတဘာဝတစ်ခုကိုထိုးထွင်းသိမြင်သွားဖို့ပဲအမှန်တော့။ဒီတဘာဝတစ်ခုကိုအရှိကိုရှိတိုင်းထိုးထွင်းသိမြင်လိုက်ရတဲ့တဘာဝဆိုအနတ္တပဲ။ဘယ်ပန်ဆေရှင်တကူရှင်လိုလိုလုံနေဖြစ်နေတာမဟုတ်ဘူး။တဘာဝဟိုကအကြောင်းအကျိုးအဖြစ်တည်ရှိနေတဲ့တရားတစ်ခုပဲ။တရားဆိုတဘာဝ။ဒါပေမဲ့ဝိပဿနာအထုတဲ့ကံမှာဒီတဘာဝကိုဘယ်လိုသိရလဲဆိုတော့မြင်ကြတဲ့အစံထိတွေ့ဆိုဒီရှေးစိတ်တွေနဲ့သိခွင့်ရဒီတဘာဝတစ်ခုကိုဇကုဝဉ္ဇအပြင်ကရောင်နဲ့ဆက်ဆံတဲ့သောတာဝန်ရဲ့အပြင်ကတန်နဲ့ဆက်ဆံတဲ့အတန်ကိုသိခွင့်ရတဲ့သဘာဝတွေသဘာဝသဘာဝဆိုရုပ်အဲ့ဒါမဲ့ကိုယ်မှာပေါ်တဲ့ဝိညာဉ်တွေရဲ့သဘာဝအကြောင်းတိုက်ဆိုင်ဒီဝိညာဉ်မပေါ်ခြင်းလို့ကိုမရဘူးအဲ့ဝိညာဉ်တွေဘယ်တော့ကုန်ဘယ်တော့မှမကုန်အကြောင်းတိုက်ဆိုင်ဒီဝိညာဉ်တွေပေါ်နေရဆိုတော့သိမ့်တာမလဲသဘောပေါက်အထင်ရှားဝိညာဉ်တွေလိုပဲကျွန်တော်တို့ထက်မှဝေဒနာတွေရှိတယ်ချမ်းသာတယ်ဆင်းရဲတယ်ရှိတယ်။အဲလိုမျိုးဆိုပါဗျာဒီဝေဒနာကိုပရိစ္ဆေသဘောပတ်မှာဝေဒနာပစ္စယတဏှာကိုဟောတော်မူရခြင်းဖြစ်တယ်။ဘာဖြစ်လို့လဲတတ္တဝါတွေအားလုံးကဆင်းရဲချမ်းသာကိုအလွန်တွေ့တာရဒုက္ခကိုမလိုချင်ဘူးချမ်းသာကိုလိုချင်ကြ။သိထင်ရှားကျွန်တော်တို့ဝေဒနာကအဲမှာကျွန်တော်တို့ဉာဏ်ထဲမှာဟောကစင်ချမ်းသာဆိုအဝေဒနာလို့မပေါ်လွင်ခဲ့ဘူး။ပဇံရှင်ချမ်းသာတယ်ပဇံရှင်စင်ရတယ်။ယောဂဖြစ်ရင်စင်ရတယ်။ယောဂမဖြစ်ရင်ချမ်းသာတယ်။ကျွန်တော်တို့သိတာဒီဘက်သိတယ်။အာယုံဘက်ပဲသိတယ်စိတ်ဘက်ကမသိဘူး။အဲပဇံရှိတယ်မရှိတယ်ဆိုအာယုံပဲအထောက်ပံ့ပဲ။အဓိကကဝေဒနာသာဆန္ဒနဲ့ဆင်းရဲဆိုတကယ်ဝေဒနာသာအဓိကပါလားလို့ဉာဏ်ထဲမှာမပေါ်လွင်ပဲဆန်တော့ပဲတဲတွေတိုက်တွေလောက်ပဲဒါလောက်ပဲစိတ်ထဲမှာပေါ်လွင်နေအောင်အဲ့တော့ကိုယ်ထဲမှာဝေဒနာတွေကဥမာချမ်းသာတယ်
ฉันน่ะเวญนากูแท้ๆฉันน่ะแหละดิไอ้เวญนาดิปตอมมากုံซ้อได้สอไม่ใช่เออกูมามกုံနိုင်เนี่ยฉันน่ะดิရှိနေတာไอ้ဒီဘာတွေจ้องจ๋าနေจ๋าล่ะဘာတွေต้องด่าฉันน่ะจริงๆนะว่าเวญนาเว้ยเนี่ยไม่รู้ฉันน่ะจริงๆนะว่าเวญนานี่เว้ยลิลิได้เลยฉันน่ะล่ะกองน่ะลิซ่ากันเลยฉันน่ะจ๋ากုံฉันน่ะล่ะฉันน่ะบ่ ဒီလူတွေမှာချမ်းသာတယ်မကုံနိုင်တဲ့ချမ်းသာတွေရှိတယ်။ကောင်းတဲ့အောင်တဲ့တွေ့ဒုက္ခဝင်တယ်ဒီကုံကမကုံ။ဘတော်မှာကုံမသွားဘူး။အဲ့မဲ့ကျွန်တော်ဉာဏ်နဲ့မှအော်တို့မှာမကုံနိုင်တဲ့ချမ်းသာတွေရော့လဲမသွားဘူးဒီချမ်းသာတွေ။လူတွေကဘယ်လိုလဲလူရင်ကုံမသွားဘူးတဲ့။ဒီလူတို့တွေအဲကုံသွားတာပတ်စံမဟုတ်ဘူးစေကနာစေကနာ။ဒါစေကနာမကောက်တဲ့ဘူး။စေကနာလေးလည်းကျွန်တော်မှပထမမှာကုံမသွား။ ไอ้แม่ดูเนี่ยเสียนน่ะเรามาต้นตนนี่จ้ะอโจตุอืมดีกว่ากุกกูก็ต้องเสียนน่ะไม่ใช่หรือดิแล้วเสียนน่ะเนี่ยไม่กุ่นไหนเนี่ยเสียนน่ะดิกูแท้มาใช่ไม่กุ่นไหนเนี่ยฉันน่ะทุกข์ดิกูแท้มาใช่ไอ้ใดแม้จนแท้มาทุกข์เวไหนเลยไม่กุ่นไหนกองสุดดิจนแท้อายสิไอ้แม้ญานหลุดดิเนี่ยมากูแท้มาฉันตาล่ะเนี่ยนี่มะ เส้นเยรันเนี่ยนี่มะล่ะสรุปปอมมาเป็นหมดดีเนี่ยญ่ำมามั้ยหมดดีเนี่ยญ่ำชื่นก้องน่ะดิทุบตรงเลยอ่ะไอ้ก้องน่ะดิก็บ่มาดิทุกข์วะน่ะดิกုံตัวเลยสรุปสิดิโลน้ําเลยอ่ะใส่แท้มาญ่ำแน่มาบ่พอลืมหมดบ่กုံไหนหมดสรุปแล้วตัวตะกูอ่ะตะกูตะบาวะตะอะตะกูอ่ะแล้วญ่ำแน่มาพอลืมไม่ได้ ยีดวนอภิเษกเนี่ยเนรามญาณแล้วไม่ใช่ทีนี้ดิชุร่างอ่ะตะค้านมาไม่สิ้นซาอ่ะป่ะเนาะคือจริงๆสึกาเปล่าเนี่ยดีตันนี่บร่อกုံมาเราถั่วนี่แหละตันนี่ประสาทกันเนี่ยงั้นกูเเละมาตันนี่สุถ่ากูถั่วนี่กုံตัวละย่อตัวละสึกาไม่เปล่าเลยหลุยอ่ะดีตันนี่ตู่แท้มาสุถ่าให้ด้วยเมียนี่ล่ะสึกาเมียๆเปล่าเลยหลุยอ่ะตันนี่กုံตัวละย่อตัวละ ဒီရှိတော့ကျွန်တော်တခါမှမစဉ်းစားခဲ့ဘူး။နည်းတယ်များတယ်တဲ့ကနေဘယ်လိုယုံသွားတယ်ဘယ်လိုအသိဉာဏ်တခုပါတကယ်သဘာဝတခုအဲမဲ့ကျွန်တော်တို့အဲ့ရှိတော့ကစဉ်းစားတာနည်းတယ်အဲကြောင့်မလို့သဘာဝတခုကိုထိုးသွင်းသိဖို့ကတိမ်မွေရနည်းနည်းလွန်းဟုတ်ပါပြီအဲ့တော့ကျွန်တော်တရားတွေဆိုတာမှတ်သားထားတယ်မှတ်သားတတ်တဲ့တင်ညာသိရည်ကြီးတယ် ဒီတရားတွေကိုမှတ်သားထားမှာလောကဥပမာဘယ်လိုပြောလဲဆိုတော့ရေရှမ်းတဲ့ဒေသတွေမှာမှတ်မတင်တော်တဲ့မှာရေကန်လေးတကန်တွေ့ခဲ့တယ်ရေကန်လေးရေတွင်းလေးတွေ့ခဲ့တယ်တွေ့ခဲ့လို့ရှိရင်ကိုတော်ရရပြန်လာရင်အဲ့နောက်တကအဲ့ရေတွင်းရေကန်လေးကိုရေတွေသုံးဖို့တော့ဘာလုပ်ခဲ့ရလဲဆိုတော့အမှတ်သားလေးမှတ်ခဲ့ရတယ်ကိုပြန်နေလမ်းတစ်လျှောက် มันลาแก่ดามานอกตะกาเปลี่ยนตั้วเลยอ่ะดิอมัตตะอ่ะเยี้ยจีดิอมัตตะโหจี้ไปแล้วนอกตะกาตั้วได้คําดิอมัตตะไต่ตั้วมาดิดอเรยะเยี้ยรื้นเยี้ยกันนี่ก็ตั้วด้วยอ่ะอมัตตะไม่เสียไม่ด้้วยหรอกแต่บิ่มเนี่ยนอกตั้วมาเนี่ยแหละแก่คําอ่ะไอ้อมัตตะนี่ก็ตะเกะยูไซจีนี่เสียหรอไม่รู้หรอกติตั้วดิแลงจังตะคู่ตั้วมาเมียตั้วเลย ไอ้ไหนแม้จนเตียรี่อัธุฏะขันธ์มาธรรมะเส้นอ่ะยุบผิดเส้นนั้นผิดเส้นดียุบนั้นเนี่ยลักษณะฤดูเราไม่ต้านยามมาผิดอมัตต้าเนี่ยแหละอมัตต้าเนี่ยแหละดียุบนั้นไม่ติดอ่ะอมัตต้าไอ้เยี้ยจีอมัตต้าเปี่ยวตัวเนี่ยดียุบนั้นก็เราไม่ตื้อหรอกไอ้ไหนแม้ที่อมัตต้าฤดูบาเน่มาอ่ะ တော့မမျိုးစုံမှတင်ပြပုံနဲ့မှတ်သားရတယ်ချက်ပြီးတော့လည်းမှတ်သားရတယ်ကိုသိသိနေတဲ့တရားတွေတချို့ကဥပမာဥပမေယနဲ့ကျွန်တော်မှတ်သားရတချို့ကစကလုံးအသုံးဆွဲနေမှတ်သားထားတယ်အဲ့လိုဒီသုံးဆွဲလိုက်မှညံနေမှအဲ့တရားတွေကပေါ်လွင်လာတာဒါနေလမ်းမယ်
ကိုဒီတရားတွေကိုကိုနှလုံးသွင်းနိုင်မှုကိုကဘယ်လိုမှတ်သားရမလဲနော်အဲ့ဒါကိုပုံမှန်မူတည်တယ်ဒါပေမဲ့ကျွန်တော်တို့ကတခါတည်းကျအဲ့လိုမှတ်ရမယ်လို့မသိသေးဘူးရေလွင့်ရေကန်လေးဆရာပြောရင်နားလည်သွားတယ်တွေ့သွားတယ်ဩဒါပါလားဒါပေမဲ့မှတ်မထားရဘူးကိုကကိုလည်းပြန်တော့ဘယ်နားရောက်နေမှန်းကိုမသိဘူးမတွေ့ဘူးဟုတ်လို့ကိုမှမှတ်မထားခဲ့အမှတ်တမ်းမလုတ်တယ်အမှတ်တမ်းကိုမလုတ်တတ်ဘူး။ကိုယ်ကလည်းဖတ်မှတ်တတ်တယ်။အဲ့ဒီအာနေနဲ့မှတ်သားဖို့လည်းမကြိုးစားဘူး။မှတ်သားရခေါင်းမှန်းလည်းမသိဘူးပေါ့နော်။ပထမမှတ်သားရခေါင်းမှန်းမသိဘူး။အဲ့ဒါပါလေဆိုဆရာတရားပြောရင်သူကထိုင်နေထောင်မမှတ်တတ်သေးဘူး။သူမှတ်သားရခေါင်းမှန်းမသိဘူး။အဲ့ဒါကမှတ်သားရခေါင်းမှန်းမသိတာ။တွေ့ဝေးเนี่ยမှတ်ရကောင်းမှန်းကိုမသိဘူးတော့တဲ့သွားတွေ့ပြန်လာအမှမှတ်ရကောင်းမှန်းမသိဒီတိုင်းပြန်လာကိုယ့်ကိုပြန်သွားတော့မသွားတတ်တော့ဒါကြောင့်မလို့ကျွန်တော်တို့ကစာရိပ်ဖတ်ရတယ်ကိုယ်ကိုယ်တိုင်ပြန်ရေးတဲ့အခါမှာလဲကြိုးစားရတယ်ပြောရင်လဲဒီပြောတဲ့အခါမှာကိုယ်သိချမ်းမှတ်ထားတယ်အဲ့လိုစကားလုံးလေးနဲ့ပြောရတယ်ဥပမာလေးတွေပေးရတယ်စကားလုံးသုံးတာရှိထားရမလားနောက်ထားမလားအဲ့ကြစပြီးပန်းရအဲ့လိုမှတ်တဲ့အတွက်ဘာတွေဖြစ်လာလဲကို့မှာအသိဉာဏ်တွေပေါ်လာတိုးလာအဲ့တော့ဥပမာလေးတွေကတော့အများကြီးပဲဆရာတို့အများကြီးသင်ခဲ့တာပဲတချို့ကဝေဒနာသင်ညာအဲ့လိုမပြောနဲ့ဝေဒနာဆိုတာကလုံးခံစားတတ်တဲ့သင်ညာဆိုတာမှတ်သားတတ်တဲ့အဲ့လိုမဟုတ်ဘူးအာရမဏပစ္စည်းရောအာယုံရှိမှစိတ်ဖြစ်တယ်အဲ့တော့အာယုံကိုခံစားတတ်တဲ့ဘောမှာဝေဒနာအာယုံကကျေသူပြုမှာဝေဒနာဖြစ်တာအာယုံမရှိဘဲနဲ့ဘယ်ဝေဒနာဖြစ်မလဲဒါကြောင့်မလို့အာယုံခံစားတဲ့သဘောတညာဆိုရလဲအာယုံရှိမှပတ်လို့ရတယ်အာယုံမရှိဘဲနဲ့ဘယ်ဟာသွားမှန်ပါတော့ဆိုတော့ဒီအနတ္တပဲအာရမဏပစ္စည်းအာယုံရှိမှစိတ်ဖြစ်တယ်အဲ့တော့ကိုဉဏ်နဲ့အဲ့လိုကျက်စားနိုင်မှာဒီပြောတိုင်းပြောတိုင်းကအာယုံတစ်ခုကပါနေရတယ်ကိုပြောလဲပါတယ်ရေးလဲပါတယ်ကိုစဉ်းစားတဲ့အခါအဲ့တိုင်းပဲသက္ကုဝဉ္ဉ်ဖြစ်တာတောင်မှဒီတိုင်းဖြစ်လို့မရဘူးယူပါယုံဆွဲအာယုံတစ်ခုအကြောင်းပြု၍ယူပါယုံဆွဲအာယုံကိုဆွဲမိ၍သက္ကုဝဉ္ဉ်ဖြစ်ရတယ်မြင်သိဖြစ်ရတယ်ပေါ့နော်ဆိုတော့ဘယ်အရာမှအလိုလိုဖြစ်တာဆိုတာမရှိဘူးဆိုတော့ဒီပြိစ္ဆာသမုပ္ပတ်ဒါရီယကုဉ္ဉ်နဲ့မှဘရော့စင်သာပေါ်လွင်ထင်ရှားနေရဒီစကလုံးနေနဲ့ကျွန်တော်အမှတ်ထားဒီစကလုံးနေနဲ့အမှတ်သားပြုရတယ်။အမှတ်သားပြုပြီးမှအကြောင်းအကျိုးဆိုတဲ့သဘာဝတရားအနတ္တသဘောတရားဉာဏ်နဲ့မှပေါ်လွင်နေရတယ်။ဒီနေ့တော့အဲ့လိုစကလုံးနေနဲ့ကမမှတ်သားတတ်ဘူး။အမှတ်သားမပြုတတ်ဘူး။မပြုတတ်တဲ့အတွက်အကြောင်းအကျိုးဆိုတဲ့အနတ္တတွေကကိုယ်ဉာဏ်နဲ့မှမပေါ်လွင်မပြုလို့လေ။ကိုယ်အမှတ်သားတွေမပြုခဲ့။ကိုယ်ဉာဏ်နဲ့မှပေါ်လွင်အောင်သုံးတဲ့အခါမှာဒီလိုသုံးမယ်ဟဲ့။ရေးတဲ့အခါလည်းဒီလိုရေးမယ်ဟဲ့။စဉ်းစားတဲ့အခါလေးဒီလိုစဉ်းစားမယ်ဟဲ့အဲ့အမှတ်သားတွေကိုကိုဉဏ်နဲ့မှထင်ရှားနေအောင်လုပ်ပြီးအဲ့အမှတ်သားကိုအမှီပြုပြီးမှဘာတွေဖြစ်ရမလဲဉာဏ်တွေဖြစ်ရမလဲဒါပေမဲ့ကျွန်တော်တို့မှအဲ့အမှတ်သားကိုမပြုတတ်သေးဘူးဒါကြောင့်မလို့လေကျွန်တော်တို့မှဒီအမှတ်သားတွေကဉာဏ်နဲ့မှမထင်ရှားတဲ့အတွက်တွေ့လည်းမတွေ့ဘူးရေရင်းပျောက်တယ်လို့ဖြစ်ဇာန်ကျွမ်းတော့နားလည်တယ်လို့ပဲဒါပေမဲ့ဘာမှမှတ်သားမထားခဲ့နောက်ဒီအမှတ်သားတွေကလည်းကိုယ်တိုင်တွေ့အောင်လည်းကြိုးစားရမှာဖြစ်ပါတယ်ကိုယ်ခန္ဓာထဲမှာကိုယ်သဘောပေါက်ပြီးတော့ဒီအမှတ်သားတွေအတိုင်းပဲနှလုံးသွင်းစဉ်းကျင်အဖြေတစ်ခုဆိုတာတွေ့ပါ။ဒါကြောင့်မလို့မိကုနေပါလေမိလည်းလို့စဉ်းစားတဲ့အခါမှာကိုယ်ခန္ဓာထဲမှာကိုယ်အမှတ်သားပြန်ကြည့်တယ်။တချို့ကလည်းဘယ်တော့မှဘလို့သင်ထားလဲဆိုတော့ဒီအမှတ်သားကိုပဲပြန်ကြည့်တယ်။အဲ့တော့ဒီအမှတ်သားတွေဆိုတာလက္ခဏာတွေပါ။အခြင်းအရာတွေဒီဟာတွေကတိတ်အရေးကြီးပါနေရာတစ်ခုသွားရင်တော့မှတ်ထားမှာလုံးဝဘယ်ရောက်နေမှန်းကိုမသိဘူးဒီအမှတ်သားဆိုတဲ့လက္ခဏာအလွန်ရေးကြည့်ပါအဲ့လိုစာပေမှာဒီလက္ခဏာဆိုတာအလွန်ရေးကြည့်တဲ့အဲ့ဆိုပါပြန်ဟောကြားထားတဲ့အထက်မှာအလွန်ရေးကြည့်ပါတယ်ဒါပေမဲ့ကျွန်တော်တို့ဉာဏ်ထဲမှာဒီလက္ခဏာတွေကသိပေါ်လွင်ထင်ရှားမနေသေးဘူးပေါ့နော်ပြောတဲ့အခါမှာပဲဖြစ်ဖြစ်စာရင်းလို့သုံးတဲ့အခါမှာပဲဖြစ်ဖြစ်စာရင်းဖတ်တဲ့အခါမှာပဲဖြစ်ဖြစ်ဒါရီကအော်ဒီလိုရေးထားတာဒါကိုသိစေခြင်းလို့ပဲ
ဲ့တော့ဒါလေးတွေကိုမှတ်ထားမှကိုကဒီလိုသဘောပေါက်မှာဖြစ်ပါတယ်ဘာအရင်ပါရမီရှိတဲ့ပုဂ္ဂိုလ်တွေဉာဏ်ရှိတဲ့ပုဂ္ဂိုလ်တွေကတော့ဒီအမှတ်သားတွေအတူတည်းမှာသိမှတ်တယ်မလို့တော့သူကသိနေဒီလမ်းကြောင်းကသွားဘူးနေကြနေဖြစ်နေအတိတ်ဘဝတွေကလည်းအဲ့တော့တိတ်ဒီလက္ခဏာအမှတ်သားတွေကိုအချို့ပြောခဲ့ပါတယ်ဆရာတော်ကြီးရဲ့သူတရားတွေနားလို့ရှိရင်သူကဒီဉာဏ်သိကောင်းတဲ့ပါရမီသိရှိရတဲ့ဒီလက္ခဏာအမှတ်သားတွေကသူဉာဏ်ထဲမှာသင်သိပြီးမပေါ်လွင်တော့ဘူးသူကအဓိကတော့ရုပ်တည်နေတဲ့အပေါ်မှာဝိညာဏဆိုရက်ညာကနေဗိဒဝိညာဏဝိမုစတိပေါ့နော်ညင်းငွေပြီးတော့ကိလေသာတွေနဲ့လွတ်ဖို့ပဲဒါပဲအဓိကနှလုံးသွင်းရတော့ပါရမီရှင်နေတယ်ကျွန်တော်မှတော့ပါရမီရှင်နေမဟုတ်တဲ့အတွက်ဒီယုံနယ်တွေကိုသိဖို့အားပဲလက္ခဏာတွေနဲ့လောက်ရတဲ့အကြောင်းအကျိုးတွေကိုမြင်ဖို့ရအောင်ပဲလက္ခဏာတွေနဲ့ပဲစဉ်းကျင်နေရတော့ပဲလက္ခဏာတွေပဲကြည့်သွားနေရတော့ပဲဒီလက္ခဏာတွေမသိလိုက်တာနဲ့ကျွန်တော်တို့ပျောက်သွားတာပဲလမ်းပျောက်သွားတာဘယ်ရောက်နေမှလည်းမသိတော့ဒါကြောင့်မလို့ဒီလက္ခဏာဆိုတာအမှတ်သားတွေကအလွန်ရေးကြည့်ပါလေဒီလက္ခဏာတွေနဲ့ပဲဉာဏ်တစ်ခုကကျွန်တော်တို့ဖြစ်လာမှာဖြစ်ပါတယ်ဒီလက္ခဏာတွေကိုနှလုံးသွင်းနေပဲဒါပေမဲ့ကျွန်တော်တို့ဆဲမှာဒီလက္ခဏာတွေကသိမထင်ရှားလက္ခဏာတွေနဲ့အမှတ်သားပြုပြီးမှလိုချင်တဲ့အစီပန်းနိုင်ကိုရောက်မှာဖြစ်ပါတယ်ဒါကြောင့်မလို့အလွန်သိမှုတဲ့နေတွေတောင်မှကျွန်တော်ကဘလို့ချင့်ကပ်ရမှာမသိကြပါနော်စိတ်ထဲမှာမပေါ်လွင်ကြအောင်ဒီအတုံးတုံးလေးတွေကိုလေးနဲ့မထားကြအောင်ကျွန်တော်တို့မှာဒါမလို့ယူပါရင်ကိုစွဲမိရပဲမြင်စိတ်ကဖြစ်တယ်အတန်ကိုစွဲမိရပဲကြားစိတ်ကဖြစ်ရတယ်နော်ဒါပေမဲ့ကျွန်တော်ကဒီသဘာဝတရားတွေကိုထိုးရင်းမမြင်ပဲနဲ့ငါမြင်တယ်ငါကြားတယ်ပေါ့နော်ဒီလိုပဲငါသိတယ်နာမနဲ့ပေါ့နော်ဒီလိုပဲရှိနေရပေါ့ဒီပရမတ်တရားတွေအခုဉာဏ်ထဲမှာပေါ်လွင်သင်ရှားမနေသေးဘူးပေါ့သဘာဝတစ်ခုနေနဲ့အဲတော့စိတ်ထဲမှာပေါ်လွင်သင်ရှားနေဖို့ဘာလို့လဲတမာရိဒါစိတ်ထဲမှာပေါ်လွင်သင်ရှားဖို့ဘာလို့လဲတမာရိလိုတယ်ဒီတမာရိတမာရိနောက်ကြလဲနားရင်သွားမှာဒီတမာရီဆိုတာအဓိကအစဉ်30မှာရှိတယ်ကျွန်တော်ကတမာရီတခုကအစဉ်30မှာခဏိကတမာရီဆိုတော့ကိုယ်နှလုံးသွင်းကြိုက်သွင်းကြိုက်လေးတွေကိုတမာရီလေးတည်သွားတာပေါ့အဲ့ရလေးတခုပေါ်မှာရုပ်တင်နေနေနှလုံးသွင်းကြိုက်မှာရုပ်တင်နေတွေပေါ်မှာတည်သွားတော့ဒါလေးကအစင်းမှလားဆိုတာအစင်းပေါ်မှာတမာရီလေးတည်သွားတာအနက်မှလားဆိုတာအနက်မှမှတည်တယ်ဩအတန်မှလားဆိုတာဒီအတန်ဆိုတဲ့အာယုန်လေးတစ်ခုမှာတမာရီနဲ့ကြားကြိုက်လေးပေါ်မှာတည်တည်သွားတယ်။ကြားကြိုက်မြင်ကြိုက်စားရင်လည်းရှာနေစားနေတဲ့အရာသာလေးပါလားလို့ကွက်ကြားကောက်တာလို့ပြောတယ်။ဒါခဏိကတမာရီပဲ။လွယ်အောင်ပြောရင်ဝိပဿနာရှုတာခဏိကတမာရီနဲ့ပဲရှုရတာ။ဒါမှဒီလိုခဏိကတမာရီနဲ့နှလုံးသွင်းနိုင်မှုဆိုတာဘာလို့လဲ။ဥပ္ပစာယတမာရီဆိုတာလို့တယ်။ဥပ္ပစာယအိမ်ဒီမှာဥပ္ပဇာဆိုတော့အိမ်ရှိကိုပြောတာအဲ့ဒီတိုင်းပဲဇန်မဖြစ်ခင်မှာဇန်ရဲ့ရှိမှာရှိတယ်တမာရီတခုလိုတယ်အဲ့ဒီဇန်မဖြစ်ခင်မှာဇန်ရဲ့ရှိမှာတမာရီအားတခုလိုတယ်အဲ့ဒါဥပ္ပဇာရတမာရီလို့ခေါ်တယ်အဲ့ဒီဥပ္ပဇာရတမာရီကြောင့်ဘာတွေกินလဲဆိုတော့နိဝရဏတွေกินတယ်နိဝရဏဆိုတာပိတ်ပင်တားစီတွေဘာတွေလဲဆိုတော့အစဉ်တန်နေရတော့မှနှစ်သက်နေတဲ့ကာမစ္ဆန္ဒနိဝရဏသူတို့ကိုဖြစ်စည်းစေခြင်းနဲ့ပြာပါဒနိဝရဏသီနာမိတ်တန်နိဝရဏနိုင်မြည်တယ်ဩဒိစ္စကုက္ကုစစိတ်တွေပြန်လွင်တယ်နောင်တကပူပန်တယ်ငါမလိုက်မိလေခြင်းငါမသွားမိလေခြင်းငါမလုံးမိလေခြင်းနောင်တတဖန်ဘုပ္ပံတယ်စိတ်တွေပြန့်လွင်တယ်ဒါတကယ်ဝိသိကိစ္စကိုလောက်တာတွေဟုတ်မှာဟုတ်ပါမလားဒါတွေကနိဝရဏဆိုအပိပင်တားစီတွေပဲတရားလုပ်တယ်ဆိုတာဒါတွေရှိနေသူတွေကတော့ဖြစ်မှာပေါ့အလွယ်ပြောရင်ဒ
အဲစာပေလို့ပြောလို့ပါကိုယ်စိတ်ကိုလွတ်ပြီးတော့ထားတဲ့ဟာတသက်နဲ့လုံးတသက်လုံးပဲကျွန်တော်စိတ်တွေကိုအဆုံးမကင်းပြီးတော့လွတ်ထားခဲ့တာအဲဘောစာပေလို့ပြောနေတာကျွန်တော်ကိုယ်စိတ်ကိုမဆုံးမခဲ့ကြလောကမှာမဆုံးမခဲ့လို့ရှိရင်တော့လိမ္မာအေးချမ်းရှိတယ်ဆိုတော့ဘာမှမရှိဘူးမဆုံးမရင်ရိုင်းတာကျွန်တော်စိတ်ကရိုင်းနေတယ်။သွားခြင်းအသွာလာခြင်းအလားကိုထင်းတဲ့အတိုင်းနေခဲ့ကြတယ်။အဆုံးမกินတဲ့စိတ်နဲ့ဆုံးမပြီးတဲ့စိတ်နဲ့ကတော့ကွာတာပေါ့။အဲ့တော့ဒေသနာတွေမှာကောက်ချစ်တဲ့နွားငယ်ကောက်ချစ်တဲ့နွားငယ်မိခင်တို့ကုံဆုတ်ဆုတ်ပြီးကြီးပြင်းလာတဲ့ဒီကောက်ချစ်တဲ့နွားငယ်မိခင်ရှင်ခွဲထားလိုက်ဒီလိုခွဲလို့ရမလားတိုင်းမှာဝေးတဲ့နေရာမှာတိုင်းမှာကျိုးနဲ့ခြေထားရတယ်သူကျိုးနဲ့ခြေတော့သူတော့ယုံတာပဲတော့အဲ့မဲ့တိုင်းမှာကျိုးနဲ့ခြေထားတဲ့နောက်ဆုံးတော့ဘယ်မှယုံလို့မရတော့ဘူးနဲ့ဒီတိုင်းမှာပဲမိပြီးတော့နေရတယ်ဒီတိုင်းမှာပဲမိပြီးတော့အိပ်ရတယ်စားပေးမှဒီလိုလာတာအဲ့တော့ကျွန်တော်တို့အဆုံးမမဲ့လွတ်ထားတဲ့ဒီယူပါယုံအာယုံပြုပြဖြစ်ပေါ်တဲ့စိတ်တွေကိလေသာတွေနဲ့အများနဲ့လုံးထွေးနေတဲ့စိတ်တွေအဆုံးမမဲ့တဲ့စိတ်တွေအခုကြမှာဝင်နေထွက်လေဆိုတော့ဒီကမ္မထမ်းမှာစီတိုင်းမှာရှိတော့ဘယ်နေခြင်းမှမယုံတာဟိုထွက်ဒီထွက်အဆုံးမကင်းနေရိုင်းဆိုင်နေစိတ်ဒါပေမဲ့လည်းဒီဝင်နေထွက်လေဆိုတော့စီတိုင်းမှာသတိဆိုတဲ့ကျိုးနဲ့ခိုင်ခိုင်မြဲမြဲရှိကြတဲ့ကြင်ကြာတော့လေဘယ်မှယုံလို့မရတော့ပဲနဲ့ဒီသတိဆိုရချီကျိုးနဲ့ဒီအနာပါဏဆိုချီတိုင်းပါပဲခုနကဥပဇာယသမာဓိအပ္ပနာသမာဓိဆိုတဲ့အစွမ်းနဲ့မှီပြီးတော့ပဲနေတယ်မှီပြီးတော့ပဲအိတ်ပြောဘယ်မှမသွားတော့အဲ့တော့ပြောချင်တာကတော့ကျွန်တော်တို့ဒီဥပဇာယဆိုတဲ့စာရင်းလိုဖြစ်နေရပါအဓိကတော့စိတ်လေးတည်ငြိမ်မှုတစ်ခုတော့လိုပါတယ်အဲ့လောက်တမာရီအစွမ်းရှိမှဒီနိဝရဏဆိုတာဥပ္ပဇာယတမာရီမှာပဲဒီဥပ္ပဇာယတမာရီမှာနိဝရဏတွေပဲသွားတယ်အဲ့တော့စိတ်တရားတောင်တွေးမြောက်တွေးတောင်စဉ်းစားမြောက်စဉ်းစားအဲ့လောက်ပြန့်နေမှာတော့ကျွန်တော်တို့ဘလုံးမဒီလောက်ရိုင်းတဲ့စိတ်ကယဉ်ကျေးသိမ့်မွေးမှာမဟုတ်ပါဘူးတရားတွေကိုလည်းဉာဏ်နဲ့မှပေါ်လွင်လာမှာမဟုတ်ပါဘူးအဲ့တော့ဉာဏ်နဲ့မှတရားတွေပေါ်လွင်လာတယ်ဆိုတော့တပြည့်ရတော့မဟုတ်ပါဘူးဒီလိုနိဝရဏတွေအပိတ်ပင်တန်းစီတွေဥပ္ပဇာတမာတိအပြင်ဖယ်ရှားနိုင်တဲ့အခါမှာဘာတွေအားကောင်းလာလဲဆိုတော့စိတ်ထဲမှာဥပ္ပခာအားကောင်းလာဒီကိလေသာတွေဥပ္ပခာပြုဒီဥပ္ပခာအစွမ်းကြောင့်မဟုတ်ပဲတရိယာသင်ကျဲလာခြင်းဖြစ်ပါတယ်ဇာန်အနေနဲ့ပြောမယ်ဆိုရင်သုဒ္ဓဇာန်မှာဥပက္ခပဲပြုတဲ့အတွက်တရိယာအစဉ်အစဉ်ကျဲသတိအစဉ်ကျဲဆုံးကသုဒ္ဓဇာအချမ်းသာဆုံးကလောကမှာအချမ်းသာဆုံးတတိယဇာပေါ့ဒါပေမဲ့လည်းဇန်တိမရောက်တဲ့တရားအားထုတ်လို့ရပါတယ်ဒါပေမဲ့ဒီလောက်လို့လိုချင်တယ်ကိုယ်ထဲမှာစိတ်တွေနှောက်ရက်တွေဟိုတွေးဒီတွေးတောင်တွေးမြောက်တွေးပေါ့နော်ရိုင်းနေတဲ့စိတ်တွေတော့ငြိမ်တော့တဲ့တမာတိမျိုးတော့လို့ပါတယ်ဒါဟုတ်တော့နာမည်တစ်ခုပေးလိုက်ရတာဥပ္ပဇာယတမာတိဆိုပြီးတော့အဲဥပ္ပဇာယတမာတိလောက်လို့ကျွန်တော်ကလိုချင်ပါတယ်ဒါကြောင့်မလို့သွားရင်နိုင်နေနေတဲ့ဒီဝင်နေထွက်လို့မှတ်စေစင်းပါတယ်ဝင်နေထွက်လို့ဆိုတော့အပေါ်မှာသတိနဲ့သိသိပြီးတော့ဖြစ်ပေါ်လာတဲ့တမာတိအနာပါဏသတိတမာတိနော်အနာပါဏသတိတမာတိဒီသတိကြောင့်တမာရီဖြစ်လာတယ်။အဲမဲ့ဒီသတိကိုအဲ့လိုမြဲနေဖို့ဝင်နေထွက်လိမ့်မှာမြဲနေဖို့ဝိရိယလိုပါတယ်။ကျွန်တော်တို့မှာအခြေခံပိုင်းတွေကိုသိချင်လို့ရမှာဖြစ်ပါတယ်။ဒီအခြေခံခံမှန်းနဲ့အားနေနေတဲ့အတွက်ကိုယ်ဉာဏ်ထဲမှာဒါကြထင်ရှားမလာပါဘူး။ဒီအမှတ်သားတွေမှတ်နေရမှာ။ဒီအမှတ်သားတွေကိုမှတ်နေတဲ့လမ်းကြောင်းတစ်ခုကကိုယ်စိတ်တည်ငြိမ်နေဆိုတဲ့ဒါလေးတစ်ခုကတွေ့လာအောင်ပါစိတ်တည်ငြိမ်တာအလွန်ချမ်းသာတယ်ဆိုတာလေဉာဏ်နဲ့မှပေါ်လာဒီဝင်လေထွက်လေအလွန်လဲဒီဝင်လေထွက်လေကမ္မထာအလွန်လဲငြိမ်သက်တယ်အလွန်လဲမုံမြတ်တယ်သူရဲ့ပင်ကိုယ်မူလကငြိမ်သက်တယ်မုံမြတ်တယ်
ရန်နဲ့အတုပကမ္မထာနေနဲ့မတူဘူးအတုပကမ္မထာနေရငြိမ်သက်တာဥပ္ပဇာသမာဓိရမှာငြိမ်သက်တယ်ကိုထမ်းမှာသမာဓိရမှာနှုတ်ချင်းအာယုံနဲ့ကျန်းနေတယ်အဲ့တော့ဒီအနာပါနဆိုတဲ့ဝင်နေထွက်နေမှာမှတ်တဲ့ကမ္မထာရဲ့အစွမ်းကသူ့မှာကငြိမ်သက်တယ်မူလငြိမ်နဲ့ငြိမ်သက်တယ်မွန်လဲမွန်မြတ်တယ်ပေါ့နော်ဒါကြောင့်မလို့ဒီဝင်နေထွက်နေလေးကိုအဓိကအဲမှာပေါ့နော်သူကြိုတင်လည်းဘာမှပြင်ဆင်ရတာမရှိဘူးသုံးလောင်းခြင်းလည်းမရှိဘူးဆိုစာပေလိုရေးပါတယ်ဘာမှကြိုတင်ပြင်ဆင်မှုလည်းမလုပ်ဘူးကျုပ်ကမ္မထာနဲ့ကြိုတင်ပြင်ဆင်ရဒီကမ္မထာတစ်ခုကိုလုပ်ဖို့ဆိုတော့ဟိုကမြေကတိုင်းရေကတိုင်းလို့ဆိုကြိုတင်ပြင်ဆင်နေရတယ်အဲဒီဝင်နေထွက်နေဆိုရဲကမ္မထာနဲ့လည်းဘယ်မှကြိုတင်ပြင်ဆင်ရတာမရှိဘူးကိုယ်နှလုံးသွင်းအလွန်လွယ်ကူတာဒါကြောင့်မလို့အလွန်ချင်းမွန်းတဲ့ဒီအာနာပါနကမ္မထာအဲကြောင့်မလို့ဒီအနာပါနကမ္မထာနေကိုသတိဆိုရဲကျိုးနေကြည့်ပြီးဝရိယနဲ့မြင်မြင်စုတ်ထားဖို့လည်းလိုပါတယ်။ဒါကြောင့်မလို့ဒီဝရိယဘုရားဆရာဗျာအယိုးကျွင်စေအကျော်ကျွင်စေအရေပြကျွင်စေအသွေးသားတွေခန်းကြောက်သေးဆိုတဲ့တမန်လူရဲ့နားနယ်တဲ့သမှုရိစကားနဲ့လည်းဟောကြားခဲ့ပါတယ်ဘလောက်အရေးကြီးတယ်ဆိုတာ။ဒါကြောင့်မလို့ဒီကျန်တဲ့အချိန်မှဝင်လေထွက်လေမှာသတိဝရိယသမာဓိဝင်လေထွက်လေဆိုတဲ့ကမ္မထာမှာမှမူတည်ပြီးတော့ကြိုးစားပွားများအားထုတ်ကြပါ